မင်္ဂလာပါရှင် VOE TV သတင်းအစီအစဉ်ကကြိုဆိုပါရစေ VOE TV အစီအစဉ်တွေကို American ပြည်တော်စု Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါပြီရှင်ကာတာနိုင်ငံမှာ American နဲ့နှစ်ရက်ကြာဆွေးနွေးခဲ့ကြောင်း Afghan ကိုအုပ်ချုပ်နေတဲ့ Taliban အဖွဲ့ကပြောပါရစေ American အစိုးရငွေချေးယူနိုင်တဲ့ပမာဏကိုလွှတ်တော်ကမဖြစ်မနေထပ်တိုးဖို့အရေးကြီးတဲ့အကြောင်း American ဘဏ္ဍာရေးဝန်ကြီးဂျန်နယ်ယန်လန်ကသတိပေးပါရစေဆွဲဆိုထားတဲ့အမှုတွေကိုကျမ်းမာရေးအခြေအနေကြောင့်တပတ်ခြားစစ်ဆေးပေးဖို့ဒေါန်ဆန်းစုကြည်ဘက်ကတောင်းဆိုထားတာကိုတရားရုံးကပယ်ချလိုက်ပါတယ်။ American ပြည်ထောင်စုနဲ့ကာတာမှာနှစ်ရက်ကြာကျင်းပတဲ့ဆွေးနွေးပွဲဟာပုံမွင့်လင်းလင်းပြောဆိုပြတဲ့ဆွေးနွေးပွဲဖြစ်တယ်လို့အဆင်ပြေပြေပြီးဆုံးခဲ့တဲ့အကြောင်းအာဖဂန်ကိုအုပ်ချုပ်နေတဲ့တာလီဘန်အဖွဲ့ကမနေ့ကပြောပါရယ်အာဖဂန်ကနေဩဂုတ်လကအမေရိကန်တပ်တွေရုတ်သိမ်းပြီးတော့တာလီဘန်တွေအာဏာရယူပြီးတဲ့နောက်ပိုင်းမှာပထမဆုံးအကြိမ်အမေရိကန်ပြည်ထောင်စုနဲ့တာလီဘန်အဖွဲ့ခါတာမှာတိုက်ရိုက်တွေ့ဆုံဆွေးနွေးတာဖြစ်ပါတယ်။ဆွေးနွေးပွဲမှာသက်ဆိုင်ရာအကြောင်းအရာပေါင်းစုံကိုအသေးစိတ်ဆွေးနွေးဖြစ်တယ်လို့တန်တမန်ရေးဆက်ဆံရေးပူကောင်းအောင်ကြိုးပမ်းသွားမှာဖြစ်တယ်လို့တာလီဘန်ပြောခွင့်ရဆူဟီလ်ရှာဟင်ကအစည်းအဝေးအပြီးမှာကြေညာချက်ထုတ်ပြန်ပါတယ်။American နိုင်ငံသားကြီးဝန်ကြီးဌာနပြောခွင့်ရ Net Price ကလည်းတာလီဘန်တွေနဲ့တွေ့ဆုံဆွေးနွေးတာဟာပွင့်လင်းပြီးတော့ပညာရှင်ပြည်ပတွေ့ဆုံကြတဲ့ဆွေးနွေးပွဲဖြစ်တဲ့အကြောင်းမင်းညက်နေကကြေညာချက်ထုတ်ပြန်ပါတယ်။တာလီဘန်တွေရဲ့အပြောသက်သက်အပေါ်မှာမဟုတ်ဘဲသူတို့ရဲ့လူရဲ့ပေါ်မှာကြည့်ပြီးတော့အခဲဖြတ်မှာဖြစ်တယ်လို့လည်း Net Price ကပြောပါတယ်။လုံခြုံရေးနဲ့အကြမ်းဖက်မှုတိုက်ဖျက်ရေးကိစ္စ American နိုင်ငံသားတွေနဲ့တခြားနိုင်ငံသားတွေလက်တွဲဆောင်ရွက်ခဲ့တဲ့ Afghan နိုင်ငံသားတွေဘေးကင်းလုံခြုံစွာထွက်လာနိုင်ရေးကိစ္စတွေအပြင်လူခွင့်ရေးကိစ္စတွေနဲ့အတူ Afghan လူအဖွဲ့အစည်းကဏ္ဍပေါင်းစုံမှအမျိုးသမီးနဲ့မိန်းကလေးတွေအတိတ်ပဲရှိရှိပါဝင်ခွင့်ရရေးကိစ္စတွေကိုထည့်သွင်းဆွေးနွေးခဲ့တဲ့အကြောင်းကြေညာချက်မှာဖော်ပြချပါတယ်ရှင်။ American ဆိုရပေးတင်ပေးထိုက်တဲ့ငွေကြေးတွေမပေးနိုင်မဲ့အခြေအနေကိုရှောင်ဖို့အစိုးရအသုံးစရိတ်ကိစ္စကိုဒီဇင်ဘာလအထိအချိန်ယူပြီးတော့ဖြေရှင်းမယ်ဆိုရင်တော့ငွေချေးယူနိုင်တဲ့ပမာဏကိုလွှတ်တော်ကမဖြစ်မနေထပ်တိုးဖို့တိတ်ပြီးတော့အရေးကြီးတဲ့အကြောင်း American ဘဏ္ဍာရေးဝန်ကြီး Janet Yellen ကမနေ့ကသတိပေးပြောဆိုလိုက်ပါတယ် American ပြည်ထောင်စုမှာလက်ရှိအစိုးရအမျိုးသားကျွေးမီဒေါ်လာ trillion 29တန်းရှိပြီးတော့ဒီထက်ပိုပြီးတော့ချေးယူသုံးဆွဲနိုင်တဲ့ပမာဏကိုလွှတ်တော်ကအတိမပြုတ်ရင်စီးပွားရေးရာအကြီးအကျယ်ဘေးဒုက္ခရင်ဆိုင်ရမယ့်အကြောင်းဝန်ကြီးရလနာ ABC ရုပ်သံကိုပြောဆိုပါရယ် American ဆိုရပေးတင်ပေးထိုက်တဲ့ငွေကြေးတွေ October 18ရက်မှာကုန်တော့မယ်လို့ဘဏ္ဍာရေးဝန်ကြီး Janet Yellen ကသတိပေးနေတဲ့အချိန်မှာအထက်လွှတ်တော် Republican နဲ့ Democrat ခေါင်းဆောင်တွေကတော့အစိုးရချေးယူနိုင်တဲ့ပမာဏကိုဒီဇင်ဘာ3ရက်နေ့အထိတိုးထားပေးဖို့ပြီးခဲ့တဲ့အပတ်တုန်းကသဘောတူခဲ့ပါတယ်အရေးပေါ်ဒေါ်လာဘီလီယံ480တိုးပေးဖို့သဘောတူခဲ့တာပါအထက်လွှတ်တော်ကသဘောတူလိုက်တဲ့ရေဒိုကာလာအတွက်ဒီယာယီသဘောတူညီချက်ကိုအောက်လွှတ်တော်အမတ်တွေဟာဒီသတင်းပတ်ထဲမှာမဲခွဲပြီးတော့အတည်ပြုမယ်လို့မျှော်လင့်ရပါတယ်ဒါပေမဲ့ဒီဇင်ဘာမှာချိန်ယူနိုင်တဲ့ပမာဏထပ်တိုးမယ်ကိစ္စကိုတော့ပူပေါင်းဆောင်ရွက်မှာမဟုတ်ဘူးဆိုပြီးတော့ Republican Party ခေါင်းဆောင်အထက်လွှတ်တော်အမတ် Mitch McConnell ကပြောဆိုနေပါတယ်ရှင်အီရန်နိုင်ငံတဝန်ပါလီမန်ရွေးကောက်ပွဲတွေမနေ့ကကျင်းပခဲ့ပြီးတော့တနင်္ဂနွေနေ့ညနေပိုင်းမှာမဲယုံတွေကိုပိတ်လိုက်ပါပြီ။အစိုးရအဖွဲ့အတွင်းမှလက်စားမှုနဲ့စီမံခန့်ခွဲမှုမှောင်ရင်းမှုတွေကိုကန့်ကွက်ဆန္ဒပြတဲ့လူလူလှုပ်ရှားမှုတွေကြောင့်စီစဉ်ထားတာထဲလအတန်ကြာဆော့ပြီးတော့ရွေးကောက်ပွဲကိုကျင်းပတာပါ။2019ခုနှစ်နှစ်ကုန်ပိုင်းကလမ်းမပေါ်ကဆန္ဒပြပွဲတွေမှာတွေ့ရတဲ့လူငယ်တက်ကြွလှုပ်ရှားသူအများအပြားမနေ့တုန်းကရွေးကောက်ပွဲကိုသပိတ်မှောက်ခဲ့ပါတယ်။ရွေးကောက်ပွဲဟာမဲပေးသူတိတိတတ်တာယော်နေတဲ့အကြောင်းသတင်းတွေတက်ခဲ့ပါတယ်2019ခုနှစ်ကုန်အစိုးရစန့်ကျင်ရေးဆန္ဒပြပွဲတွေမှာလူတွေထောင်တောင်းချီပြီးတော့လမ်းမော်ထွက်ပါဝင်ခဲ့တယ်လို့လုံခြုံရေးတပ်ဖွဲ့ဝင်တွေကကြည်အစ်စ်တီမျက်ရည်ရိုးဘုံတွေနဲ့ပြစ်ခတ်နှိမ်နှင်းခဲ့ပါတယ်လာအနေငယ်အတွင်းမှာတင်လူချရကျော်တိဆုံးခဲ့တယ်လို့ထောင်နဲ့ချီပြီးတော့လည်းထိခိုက်ဒဏ်ရာရခဲ့ပါတယ်အနာပိုင်းတွေဘက်ကရွေးကောက်ပွဲဆော့ပြီးတော့ကျင်းပခဲ့ပြီးမြေဆနာပြပွဲအပေါ်အင်အားသုံးနှိမ်နှင်းတာကြောင့်လူတွေတိတ်ဆုံးခဲ့တာပြစ်မှတ်ထားလုပ်ကြံတက်ဖြတ်တာတွေရှိခဲ့တာကိုတုံ့ပြန်တဲ့အနေနဲ့ဆနာပြပွဲမှာပါဝင်သူအတော်များများကရွေးကောက်ပွဲကိုသပိတ်မှောက်ဖို့ဆော့ဩခဲ့တာပါအခုဒီရွေးကောက်ပွဲရလဒ်ကို48နာရီအတွင်းမှာကြေညာပေးနိုင်ချေရှိပါတယ်အစိုးရဖွဲ့စည်းရေးနဲ့ဝန်ကြီးချုပ်ရွေးချယ်ရေးကိစ္စတွေကတော့လနဲ့ချီပြီးတော့ကြာနိုင်ပါတယ်ရှင်ဒေါန်ဆန်းစုကြည်ပေါ်ဆွဲဆိုထားတဲ့အမှုတွေကိုကျမ်းမာရေးအခြေအနေကြောင့်အပတ်စဉ်စစ်ဆေးမယ့်အစားတပတ်ခြားစစ်ဆေးပေးဖို့ဒေါန်ဆန်းစုကြည်ဘက်ကတောင်းဆိုထားတာကိုတရားရုံးကပယ်ချလိုက်ပါတယ်။ဒါကြောင့်အပတ်တိုင်းတရားရုံးမှာကြားနာစစ်ဆေးသွားမယ့်အကြောင်းဒေါန်ဆန်းစုကြည်ရဲ့ရှေ့နေဦးခမောင်စောက VOE ကိုပြောပါတယ်။
လောလောဆယ်မှာစုစုပေါင်းအမှု၁၁ခုနဲ့တရားစွဲခံထားရတဲ့ဒေါအောင်ဆန်းစုကြည်ကိုအမှု၁၀ခုအတွက်သတင်းပတ်တိုင်းနေပြီးတော့တည်ထောင်တရားရုံးမှာရုံးထုတ်ကြားနာစစ်ဆေးနေတာဖြစ်ပါတယ်ဒီကနေ့နေပြီးတော့အထူးတရားရုံးမှာဒေါအောင်ဆန်းစုကြည်နဲ့ဦးဝင်းမြင့်တို့ကိုတဘာဝဘေးရန်ရဲ့စီမံခန့်ခွဲမှုဆိုင်ရာပုံမှန်25အမှုနဲ့ဆွဲချက်တင်ဖို့တရားရုံးကဆုံးဖြတ်လိုက်ပါတယ်အပတ်စဉ်တင်းနှင်းလာနေတိုင်းစစ်ဆေးနေကြဒေါအောင်ဆန်းစုကြည်ရဲ့အမှု3မှုနဲ့ဦးဝင်းမြင့်တမှုတို့ကတဘာဝဘေးရန်ရဲ့စီမံခန့်ခွဲမှုဆိုင်ရာပုံမှန်25အမှုနဲ့နှစ်ဦးစလုံးကိုဆွဲချက်တင်ဖို့အမိန့်ချလိုက်တာပါဒါဟာဒုတိယမြောက်အမှုဆွဲချက်တင်ခံရတာဖြစ်ပါတယ်။2020ရွေးကောက်ပွဲမစခင်နေ့ပြီးတော့မှပါတီစည်းဝေးရင်နှန်းကိုလက်ပြတာအပါအဝင်စည်းဝေးကိစ္စလုပ်ခဲ့တယ်ဆိုပြီးတော့ဒေါအောင်ဆန်းစုကြည်ကိုတဘာဝဘေးရနေဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်25နဲ့နှစ်မှုဦးဝင်းမြင့်ကတမှုနဲ့တရားစွဲခံထားရပါတယ်။တရားရုံးဆွဲချက်တင်မှုဆုံးဖြတ်ချက်ကိုအထက်တရားရုံးအဆင့်ဆင့်အယူခံဝင်သွားမယ်လို့ရှေ့နေတွေကပြောပေမဲ့အသေးစိတ်ပြောဆိုခြင်းတော့မရှိပါဘူး။လာမယ့်အပတ်မှာဆက်သွယ်ရေးဥပဒေပုံမှား69နဲ့ပို့ကုန်သွင်းကုန်ဥပဒေပုံမှား8တို့ကိုဆွဲချက်တင်မတင်တရားရုံးကအမိန့်ချမယ်လို့တရားသူကြီးကဆုံးဖြတ်ထားတဲ့အကြောင်းလဲရှင်းနေတွေကပြောပါတယ်ရှင်။အငင်းပွားနေတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံဘတ်ဆန်ချာကျွန်းကိုရိုဟင်ဂျာဒုက္ခသည်တွေထပ်ပြီးတော့ပြောင်းရွှေ့မယ်ကိစ္စတွေမှာဒုက္ခသည်တွေရဲ့အခွင့်အရေးကိုအရင်ကထက်ဦးစားပေးပြီးတော့စဉ်းစားနိုင်တဲ့အကြောင်းကုလသမဂ္ဂအရာရှိတွေကမျှော်လင့်ထားပါတယ်။ဘင်္ဂလားဒေ့ရှ်အနာပိုင်တွေကတော့လာမယ့်သတင်းသုံးပတ်အတွင်းမှာနောက်ထပ်ဒုက္ခသည် 8,000 ထပ်ပြီးတော့ပြောင်းရွှေ့မယ်လို့ပြောဆိုနေပါတယ်။ If ever future refugees move to Basenchar, it is on an informed and voluntary basis. နောက်နောက်ဒုက္ခသည်တွေဘတ်ဆန်ချာကျွန်းကိုပို့မယ်ဆိုရင်တော့သွားခြင်းတဲ့သူကိုပဲသူတို့သဘောဆန္ဒအရာဆေးလွတ်မှာဖြစ်တဲ့အကြောင်းဒီတော့ကျွန်းတွင်းမှာလည်းဒုက္ခသည်တွေအနေနဲ့လွတ်လွတ်လပ်လပ်သွားလာနိုင်မှာဖြစ်တယ်လို့ဒုက္ခသည်များဆိုင်ရာကုလသမဂ္ဂမဟာမင်းကြီးရုံး UNHCR ရဲ့ဘင်္ဂလားဒေ့ရှ်နိုင်ငံဌာနကိုယ်စားလှယ်ဂျိုဟာနက်ဗန်ဒါကလော့က AP သတင်းဌာနကိုပြောဆိုပါတယ်ရိုဟင်ဂျာဒုက္ခသည်တွေအတွက်အခြေခံလိုအပ်တဲ့အကူအညီပေးရေးနဲ့အကအကွယ်ပေးရေးပူးပေါင်းဆောင်ရွက်ဖို့ကုလသမဂ္ဂနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံနားလည်မှုသဘောတူစာချုပ်လွှာစနေနေ့တုန်းကသဘောတူလိုက်တာပါဘတ်ဆန်ချာကျွန်းဟာဒုက္ခသည်တွေအတွက်ဘေးကင်းလုံခြုံမှုရှိပါမလားဆိုပြီးတော့ကုလသမဂ္ဂဘက်ကကန့်ကွက်ဝေဖန်မှုနဲ့မေးခွန်းထုတ်မှုတွေရှိတဲ့ကြားကဒုက္ခသည်19000ကိုဘင်္ဂလားဒေ့ရှ်အာဏာပိုင်တွေကကျွန်းကိုပြောင်းရွှေ့ခဲ့ပါတယ်Cox's Bazaar ဒုက္ခသည်စခန်းတွေမှာတိတ်နဲ့ချီတဲ့ဒုက္ခသည်တွေရိုဟင်ဂျာဆိုတဲ့အသုံးနှုန်းကိုအတိအမှန်မပြုတဲ့မြန်မာနိုင်ငံဘက်မပြန်နိုင်သေးသလိုစခန်းတွေမှာလည်းနှစ်ပေါင်းများစွာကြာလာတဲ့အတွက်ဒီဘင်္ဂလားပင်လယ်အော်တွေကဘာဆန်ချာကျွန်းကိုပြောင်းရွှေ့ဖို့အတွက်ဘင်္ဂလားဒေ့ရှ်အာဏာပိုင်တွေကစီစဉ်လှုပ်ဆောင်နေတာဖြစ်ပါတယ်ရှင်ဘင်္ဂလားဒေ့ရှ်နိုင်ငံကဒုက္ခသည်စခန်းမှာရိုဟင်ဂျာခေါင်းဆောင်တဦးဖြစ်တဲ့မိုဟစ်ဦးလာပြီးခဲ့တဲ့သတင်းပတ်ထဲမှာအသက်ခံခဲ့ရတဲ့နောက်ပိုင်းဒုက္ခသည်စခန်းအတွင်းမှာနေရအတော်များများရဲတွေဝင်ရောက်စီးနင်းခဲ့တယ်လို့အ ਨੇ စုံလူ16ယောက်ထက်မနည်းဖမ်းဆီးထားတဲ့အကြောင်းဘင်္ဂလားဒေ့ရှ်အာဏာပိုင်တွေကတနင်္ဂနွေနေ့ကပြောပါရယ် ARSPH ငင်းချင်းရင်းနဲ့လူခွင့်ရေးဆိုင်ရာရခိုင်ပြည်နယ်ရိုဟင်ဂျာအဖွဲ့အစည်းရဲ့ဥက္ကဋ္ဌဖြစ်တဲ့မိုဟစ်ဦးလာဟာကုတုပါလောင်ဒုက္ခသည်စခန်းကသူ့ရုံးငန်းအပြင်ဘက်မှာလူငယ်တွေ၁၀ရက်လောက်တုန်းကအမည်မသိတဲ့တဲ့သမားတွေကပြစ်ခတ်တပြတ်တာကိုခံခဲ့ရပါတယ်။ပြစ်ခတ်တဲ့သူဟာအာဆာရိုဟင်ဂျာအစွန်းရောက်ဖွဲ့ကဖြစ်တဲ့အကြောင်းသူမိသားစုနဲ့တခြားရိုဟင်ဂျာခေါင်းဆောင်တွေကပြောပါတယ်။အာဆာအဖွဲ့ကတော့ဒီပြောဆိုချက်ကိုညှင်းပယ်တယ်လို့ရိုဟင်ဂျာခေါင်းဆောင်တူအသက်ခံရတာကြောင့်တုန်လှုပ်ဝမ်းနေကြောင်းနဲ့သူတို့အပေါ်ဆွဆွဲတာဟာအခြေမြင့်မရှိဘူးလို့တုံ့ပြန်ပါတယ်။အသက်ခံရတဲ့မိုဟစ်ဦးလာဟာရိုဟင်ဂျာဆိုတဲ့အမည်ကိုအတိမတ်မပြုတဲ့မြန်မာနိုင်ငံဘက်ကထွက်ပြေးလာတဲ့ဒုက္ခသည်တွေအရေးကိုဥဆောင်ဥရလှုပ်ရှားနေသူ ARSP ညီညီနဲ့လူခွင့်ရေးဆိုင်ရာရခိုင်ပြည်နယ်ရိုဟင်ဂျာအဖွဲ့အစည်းဥက္ကဋ္ဌလည်းဖြစ်ပါတယ်ရှင်တရုတ်နဲ့အမေရိကန်နိုင်ငံအကြားအငင်းပွားနေတဲ့ကုန်သွယ်ရေးကိစ္စတွေမှာပြီးခဲ့တဲ့သတင်းပတ်ထဲဆွေးနွေးမှုတွေတိုးတက်ရလာနိုင်တာကြောင့်ကမ္ဘာကုန်စည်ထုတ်လုပ်ဖြန့်ချိမှုကိုအထောက်အကူဖြစ်စေမှာဖြစ်ပေမဲ့အရှိတောင်အရှာနိုင်ငံတွေကလူလာနေတဲ့တရုတ်ရဲ့ယင်းနှီးမြုပ်နှံမှုကတော့နေပါနေဦးမယ်လို့ကြွန့်ကျင်သူတွေကပြောပါရယ်အမေရိကန်ရဲ့ကုန်သွယ်ရေးဝန်ကြီး Catherine Tai ကတရုတ်နိုင်ငံနဲ့ပတ်သက်ပြီးတော့အခွန်ကောက်မှုကင်းလွတ်ခွင့်ဆိုင်ရာလုပ်ငန်းစဉ်စပြီးတော့လှုပ်ဆောင်မှုရှိတယ်လို့အောက်တိုဘာ9ရက်နေ့ကပြောဆိုတာပါအမေရိကန်တို့ဘက်ကအခုလိုပြောလိုက်တာကြောင့်နှစ်နိုင်ငံကြားကုန်သွယ်ရေးအငင်းပွားမှုကချက်ချင်းပြီးဆုံးသွားမှာမဟုတ်ပေမဲ့အမေရိကန်တို့ရဲ့တရုတ်နိုင်ငံဆိုင်ရာကုန်သွယ်ရေးမူဝါဒကသမ္မတဂျိုးဘိုင်ဒန်လက်ထက်မှာပြောင်းလဲမှာဖြစ်ပါတယ်
တရုတ်ကအမေရိကန်တို့ရဲ့ကြေညာချက်ကိုကျူးဆူခဲ့ပြီးတော့နှစ်နိုင်ငံကုန်သွယ်ရေးနဲ့စီးပွားရေးဆက်ဆံရေးတဖြည်းဖြည်းချင်းတိုးတက်မယ်လို့မျှော်လင့်နေအကြောင်းစင်ဝါသတင်းကတရုတ်နိုင်ငံကြားရေးပြောခွင့်ရဟွာချူယင်းကိုကုကပြီးတော့ပြောပါတယ်2018အစောပိုင်းကလေးကတရုတ်နဲ့အမေရိကန်ကြားနှစ်နိုင်ငံကုန်သွယ်ရေးအငင်းပွားမှုတွေကြောင့်စီးပွားရေးတစ်ဆုတ်နေခဲ့ပြီးတော့အခုသွင်းကုန်အခွန်တွေကိုရှော့ချပေးမှဖြစ်တာကြောင့်ကမ္ဘာတစ်လွှာအီလက်ထရောနစ်အစိတ်ပိုင်းထုတ်လုပ်တက်ဆင်ရောင်းချတာလို့တမိုးကြီးစီးပွားရေးလုပ်ငန်းတွေပြန်ပြီးတော့နလန်ထူလာမယ်လို့သုံးသပ်သူတွေကရှုမြင်တာပါကုန်သွယ်ရေးအငင်းပွားမှုတွေကြောင့်တရုတ်နိုင်ငံအနေနဲ့ဒေါ်လာ350ဘီလီယံကနေ950လောက်အထိနစ်နာခဲ့ရပါတယ်ကုန်သွယ်အငင်းပွားမှုမတိုင်ခင်ကတော့တရုတ်နိုင်ငံထုတ်ဆက်ယုံတွေကနေ 3.8 ဘီလီယံတန်ဖိုးရှိတဲ့ကုန်ပစ္စည်းတွေထုတ်လုပ်ခဲ့တယ်လို့ Boston စီးပွားရေးအတိုင်ပင်ခံအုပ်စုကဖော်ပြထားပါတယ်ရှင်စီးပွားရေးပညာရှင် David Carr Joshua Angris နဲ့ Guido Embans တို့သုံးဦး2021ခုနှစ်အတွက်စီးပွားရေးဆိုင်ရာ Nobel ဆုပူးတွဲဆုခူတဲ့အကြောင်း Sweden တော်ဝင်သိပ္ပံ Academy ကဒီကနေ့တင်ပြလာနေမှာကြေညာလိုက်ပါတယ် Royal Swedish Academy of Sciences has today decided to award Sveriges Riksbank Prize in Economic Science ကနေဒါနိုင်ငံဘွား David Carr ကိုကုန်ထုတ်စွမ်းအားစုအခြေခံစီးပွားရေးဘာသာရပ်ကိုလက်တွေ့ပုံမူသိမြင်လာအောင်အထောက်အကူပြုခဲ့တာကြောင့်အခုလို Nobel ဆုပေးရခဲ့တာလို့ Sweden တော်ဝင်သိပ္ပံ Academy ကကြေညာပါတယ်စီးပွားရေးဘာသာရပ်နိုဘယ်ဆုတဝက်ကိုပူးတွဲရခဲ့တဲ့ Angris နဲ့ Embans ကိုတော့သူတို့ရဲ့ကုန်ထုတ်ဆက်ဆံရေးစီးပွားရေးဘာသာရပ်ဆိုင်ရာချင်းကပ်မှုနည်းလမ်းတွေကြောင့်အခုလိုဆုကိုချီးမြှင့်တာလို့ပြောပါရယ်ကမ္ဘာမှာထင်ရှားတဲ့နိုဘယ်ဆုတွေကိုသိပ္ပံစာပေနဲ့ငြိမ်းချမ်းဆိုင်ရာစွမ်းဆောင်မှုတွေအတွက်နှစ်စဉ်ချီးကျူးဂုဏ်ပြုပေးရလေရှိပါတယ်။တခြားနိုဘယ်ဆုတွေနီးတူဒီကနေ့ချီးမြှင့်တဲ့စီးပွားရေးဘာသာရပ်ဆိုင်ရာနိုဘယ်ဆုအတွက်စုငွေအမေရိကန်ဒေါ်လာ1,000,000,000ချီးမြှင့်မှာဖြစ်ပါရယ်ရှင်။ပီရူးနိုင်ငံလီမာမြို့မှာမနေ့ကတနင်္ဂနွေနေ့အိမ်မွေးတရိတ်ဆန်လေးတွေအတွက်အထူးဝတ်ပြုဆုတောင်းပွဲကျင်းပတာကြောင့်မြို့လေ Saint Francis ဘုရားကျောင်းရှိမှာတရိတ်ဆန်ပိုင်ရှင်တွေစုဝေးခဲ့ပါတယ်။အိမ်မွေးတရိတ်ဆန်အားလုံးအတွက်ဆုတောင်းတဲ့ဆိုပေမဲ့အများစုကခွေးပိုင်ရှင်တွေရောက်လာတာပါ။တရိတ်ဆန်တွေနဲ့သဘာဝတရားကိုချစ်ခင်တဲ့သူတော်ရှင် Saint Francis ကိုဝတ်ပြုရင်းနဲ့နှစ်စဉ်ဆုတောင်းပွဲအခမ်းအနားတွေကိုကျင်းပလေးရှိပါတယ်။ပြီးခဲ့တဲ့နှစ်တုန်းကတော့ COVID-19 ကပ်ရောဂါကြောင့်အထူးဝတ်ပြုဆုတောင်းပွဲအခမ်းအနားကိုမကျင်းပဖြစ်ခဲ့ပါဘူး။ဒီနှစ်မှာတော့ခွေးပိုင်ရှင်တွေဟာသူတို့ရဲ့တခွေးလေးတွေကိုခေါ်လာပြီးတော့ဘုရားကျောင်းကိုရောက်လာပါတယ်။1182ခုနှစ်ကအီတလီနိုင်ငံမှာဖွားမြင်ခဲ့တဲ့သူတော်စင် Francis ဟာတရိတ်ဆန်တွေနဲ့ဂီဟာစနစ်ကိုချစ်မြတ်နေတဲ့သူဖြစ်တယ်လို့အိမ်မွေးတရိတ်ဆန်တွေလည်းဘုရားသခင်ရဲ့ကောင်းချီးပေးမှုကိုရတဲ့နဲ့ဆုပြီးတော့ယုံကြည်သူဖြစ်ပါတယ်။သူရဲ့ယုံကြည်မှုအတိုင်းပီရူးမှာအိမ်မွေးတရိတ်ဆန်တွေအတွက်နှစ်စဉ်ဆုတောင်းပွဲကျင်းပလေးရှိပါတယ်ရှင်။ဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးပါမယ်ရှင်။အာဖဂန်ပြည်လဲထူထောင်ရေးအမေရိကန်ပြည်ထောင်စုရဲ့ကျူးပန်းချက်တွေကဒေါ်လာ trillion နဲ့ချီကြီးမားတဲ့ဆုံးရှုံးမှုတွေနဲ့ပဲအဆုံးသတ်ခဲ့ရတယ်လို့အမေရိကန်အစိုးရထိပ်တန်းစုံစမ်းစစ်ဆေးသူတူကလွှတ်တော်အမတ်တွေကိုပြစ်တင်ဝေဖန်လိုက်ပါတယ်။အာဖဂန်ကနေအမေရိကန်တပ်တွေဘာကြောင့်ဒီလိုကတောင်းကနေနဲ့ဆုတ်ခွာခဲ့ရပါသလဲ။ VOA လွှတ်တော်ရေးရာသတင်းတောက် Catherine Gibson သတင်းပေးပို့ထားတာကိုကိုဝင်းမင်းကပြောပြပေးပါရှင်။အာဖဂန်နစ္စတန်ကာဘူးမြို့တော်ကိုတာလီဘန်တွေသိမ်းပိုက်အုပ်ချုပ်ခဲ့တာတစ်လအတွင်းဝင်ရောက်လာတဲ့အချိန်မှာပဲနိုင်ငံတွင်းမိုးကောင်ရင်ရှားတည်တနာစီးပွားရေးမတည်ငြိမ်မှုတွေနဲ့အကြမ်းဖက်တိုက်ခိုက်မှုတွေလည်းရှိနေဆဲဖြစ်ပါတယ်။အာဖဂန်ကိုပြန်လည်ထိတောင်ရေးအနှစ်20ကြာအမေရိကန်ရဲ့ဂျိုးဘန်ချက်တွေဟာလည်းအခုတော့အရာမထင်တော့ပါဘူး။အခုလိုအာဖဂန်ရေးဒေါ်လာ trillion ချီတဲ့ငွေတွေအလဟတ်သက်ဖြစ်ခဲ့ရတဲ့အပေါ်မှာအာဖဂန်ပြန်လည်တည်ဆောက်ရေးအထူးစုံစမ်းရေးစစ်ဆေးမှုချုပ်John Sapko ကလွှတ်တော်အမတ်တွေကိုပြစ်တင်ဝေဖန်လိုက်ပါတယ်။ The US government did not understand Suyaha Afghan တွေရဲ့နိုင်ငံရေးနဲ့ယဉ်ကျေးမှုအခြေအနေတွေကိုနားမလည်ဘူး။ဒါကြောင့်အထူးပြချစားတဲ့လူတွေနိုင်ငံရေးပွဲစားတွေပေါ်ပေါက်လာခဲ့ရတာပါ။ American Suya ဆက်ဆက် Democrat တွေနဲ့ Republican တွေက Afghan ပြန်လည်ထူထောင်ရေးအလှမ်းမဝေးတော့ဘူးလို့ပြောနေခဲ့ပြီးအခုတော့နှစ်ပေါင်း20ကြာငွေတွေအလဟတ်သက်ဖြစ်ခဲ့ရတယ်လို့ Sapko ကပြောပါတယ်။ Ghost soldiers, ghost police we saw အာဖဂန်ဆူရကမရှိတဲ့စစ်သားတွေရဲတွေကိုစီးရင်ပြနေပြီးအဆုံးတော့ကျွန်တော်တို့ကဒီစီးရင်မရှိတဲ့သူတွေကိုလက်ကတွေပေးနေခဲ့ရတာပါ။အဂိုလာအာဖဂန်ကနေအမေရိကန်တပ်ဖွဲ့တွေပြန်ရောက်သိမ်းခဲ့တဲ့အချိန်သမ္မတဘိုင်ဒန်ဆူရရဲ့ကင်တွယ်ဆောင်ရွက်ပုံတွေနဲ့ပတ်သက်လို့လည်း President Biden and officials in his administration အာဖဂန်နဲ့ပတ်သက်လို့သမ္မတဘိုင်ဒန်နဲ့သူ့အဆိုရအဖွဲ့အရာရှိတွေကရွေးချယ်ဖို့အချက်နှစ်ချက်ကိုတိုက်တွန်းခဲ့တာပါ။ပ
ထမတစ်ချက်ကဒီလိုရှုပ်ထွေးနေတဲ့အခြေအနေတွေကြားတက်တွေလုံးဝရုပ်သိမ်းဖို့ဒါမှမဟုတ်ဒုတိယတစ်ချက်ကအာဖဂန်မှာတသက်လုံးတက်တွေကိုချထားဖို့တကယ်ကအကြမ်းဖက်တွေကိုတံပြန်တိုက်ခိုက်ဖို့တပ်ဖွဲ့နေနဲ့ခြံထားဖို့ထိတ်တန့်စစ်ဗိုလ်ချုပ်ကြီးနှစ်ယောက်ကအကြံပေးတာကိုသမ္မတဘိုင်ဒန်နားထောင်ခဲ့သင့်ပါတယ်ဒါပေမဲ့သမ္မတဘိုင်ဒန်အနေနဲ့အရင်သမ္မတဆက်ဆက်မဖြေရှင်းနိုင်ခဲ့တဲ့ပြဿနာကိုလက်လွဲယူခဲ့ရတာဖြစ်တယ်လို့ဒီမိုကရက်တွေကခုခံပြောဆိုပါတယ် Secretary Pompeo သမ္မတဟွန်ထရန့်နဲ့သူ့လက်ထက်နိုင်ငံခြားရေးဝန်ကြီးမိုက်ပွန်ပီယိုတို့တာလီဘန်တွေနဲ့လက်မှတ်ထိုးထားခဲ့တာပါဒီလိုသဘောတူညီခဲ့တာကြောင့်အခုလိုလူရင်းစံကတ်အခြေအနေတွေဖြစ်ခဲ့ရတာပါ American ဆိုရအနေနဲ့တခြားရွေးချယ်စရာမရှိသလိုတက်တွေပြောင်းလဲတဲ့အချိန်မှာကတောင်းကနေအခြေအနေတွေနဲ့လေစိတ်ပောက်ကွဲမှုအတွင်းAmerican said that the Taliban never really tried to compromise with the Ashraf Ghani. Taliban ni ga ana khwe we ocho ye Ashraf Ghani asoya apwe ne swin nwe nyi nai bo aman de ga takha ma ma chou sa ga ba bu. Tamara Trump let the 2020 February la dong ga le nyi nai swin nwe mu a sin ma pye phit kha da ba. Di do Biden အနေနဲ့တာလီဘန်တွေကိုပြောရမှာကရိုးရိုးလေးပါပဲမင်းတို့မလန့်ရောဘူးဒီတော့ငါတို့လည်းမလန့်ရောနိုင်ဘူးဆွေးနွေးအပြေရှာဖို့လုပ်တင်တယ်ဒါကိုကြည်ကြည်နက်နက်လက်ခံမယ်ဆိုရင်အမေရိကန်တပ်တွေထွက်ပြေးဖို့နီလန်းရှာမယ်လို့ပြောတင်တာပါအာဖဂန်တပ်တွေပြန်ရုပ်သိမ်းခဲ့တော့ကသမ္မတဘိုင်ဒန်ဆွေးရတုတ်ပြန်ကြိုက်တွယ်ဖို့တွေနဲ့ပတ်သက်လို့အထူးစုံစမ်းစစ်ဆေးမှုတွေလုပ်ဖို့ Republican ထက်လက်တော်မှ9ယောက်ကဒီသတင်းပတ်ထံမှဥပဒေမူကြမ်းတစ်ခုအစိုးရပြုခဲ့ပါတယ်ခင်မကြသေးခင်ရေပိုင်းကစပြီးတော့ထိုင်းနိုင်ငံအတွင်းမှာကိုဗစ် -19 ကာကွယ်ဆေးထိုးခွင့်ရတဲ့သူတွေထဲမှာရှစ်ပြောင်းလူသမားတွေနဲ့မှတ်တမ်းမှတ်ရာအထောက်အထားမရှိရောက်လာတဲ့ဒုက္ခသည်တွေလည်းပါဝင်ပါတယ်။ကျန်းမာရေးဆောင်ရှောက်ခွင့်မရတဲ့အတွက်ကိုဗစ်ကပ်ရောဂါ NDA စိုးရိမ်နေရတဲ့အချိန်မှာနိုင်ငံတကာကြက်ချင်နေအဖွဲ့နဲ့လာချမ်းနေအဖွဲ့တွေကရှစ်ပြောင်းအလုသမားတွေအတွက်ကူညီပေးနေတာပါ။ Writer သတင်းတပုတ်ကိုအခြေခံပြီးတော့ကိုအောင်မြတ်သူပြောပြပေးပါမယ်ရှင်။ထိုင်းနိုင်ငံရဲ့ကြက်ချင်နီအသင်းတွေကတော့ရွှေပြောင်းအလုသမားတွေနဲ့အထောက်အထားမရှိတဲ့ဒုက္ခသည်တွေကိုအော်တိုဘာလ9ရက်နေ့ကစပြီးတော့ကိုဗစ်ကာကွယ်ဆေးတွေစတင်ထိုးပေးနေပါပြီ။ဘီယင်မာကြီးစဘာအထိမ်းမဲ့ဆေးရုံမှာရွှေပြောင်းအလုသမား350လောက်ကိုစပြီးထိုးပေးမယ်လို့ဆိုပါတယ်။ထိုင်းနိုင်ငံကြက်ချင်နီအသင်းရဲ့အထွေထွေအတွင်းမူတပ်ပန်းနဲ့ကတော့အခက်အခဲအချို့နဲ့ပတ်သက်ပြီးတော့သတင်းတောက်တွေကိုအခုလိုပြောပါတယ်။ครับวันนี้นะครับทางสภากาชาติไทยပြဿနာကထိုင်းနိုင်ငံထဲမှာရွှေပြောင်းအလုသမားတွေဘလောက်ရှိလဲဆိုတာကျွန်တော်တို့တိတိကျကျမသိပါဘူး။ဒါပေမဲ့လို့သူတို့ကိုကာကွယ်ဆေးထိုးပေးလိုက်တဲ့အတွက်ထိုင်းနိုင်ငံသားတွေကိုလည်းအကျိုးရှိစေမှာပါ။အခုလက်ရှိကာကွယ်ဆေးထိုးပေးနေတဲ့နေရာကတော့ဘန်ကောက်မြို့ရဲ့ကာကွယ်ဆေးထိုးစင်တာတွေထဲကတခုပါ။ဒီလကုန်အထိကိုအဲ့ဒီမှာပဲထိုးပေးမှာပါ။တရုတ်နိုင်ငံကြက်ချင်နီအသင်းကလှူဒန်းလိုက်တဲ့ဆိုင်နိုဖန်ကာကွယ်ဆေးတသိန်းကိုလက်ခံရရှိပြီးနောက်ပိုင်းမှာတော့လူ 9,000 လောက်ကိုလာမယ့်ရသက်တပတ်တွေအတွင်းမှာဆေးပက်လက်အောင်ထိုးပေးနိုင်မယ်လို့ရည်ရွယ်ထားကြောင်းလဲထိုင်းကြက်ချင်နီအသင်းကပြောပါတယ်လူသားချင်းစာနာတဲ့အဖွဲ့အစည်းတွေဖြစ်တဲ့နိုင်ငံတကာကြက်ချင်နီဖက်ဒရေးရှင်းနဲ့လာချန်နီအဖွဲ့တွေလိုစီကလည်းကာကွယ်ဆေးများများစားစားရဖို့ကြက်ချင်နီအသင်းကမျှော်လင့်ထားတာပါအစိုးရကတရားဝင်ထုတ်ပြန်တဲ့အချက်လက်တွေထဲမှာတော့ထိုင်းနိုင်ငံထဲမှာတရားဝင်လုံသမား2တန်းကျော်ရှိတယ်လို့ဖော်ပြထားပေမဲ့နိုင်ငံတကာအဖွဲ့အစည်းတွေကတော့၄-၅တန်းလောက်ရှိမယ်လို့ခန့်မှန်းထားပါတယ်လုသမာတော်များဟာပင်လယ်စာစက်ရုံတွေကုန်ထုတ်လုပ်ငန်းတွေနဲ့ဆောက်လုပ်ရေးလုပ်ငန်းခွင်တွေအနီးကရက်ွက်တွေထဲမှာပြုတ်သိမ့်နေတိုင်ကြရတာဖြစ်ပါတယ်။ကျန်းမာရေးဆောက်ရှောက်မှုကင်းမဲ့တဲ့သူတို့အတွက်ကိုဗစ်ကာကွယ်ဆေးရရှိနိုင်မှုကလည်းစိန်ခေါ်ချက်တည်းရဲ့ဖြစ်နေပါတယ်။ထိုင်းနိုင်ငံထဲမှာနှစ်20ကျော်နေထိုင်ခဲ့ပြီးတဲ့အသက်35နှစ်အရွယ်မြန်မာတူကတော့တဲ့ဒီလိုဟင်မှာနေ YouTube Facebook တန်းတန်းကာကွယ်ဆေးပထမအလုံးထိုးပြီးတော့ပါပြီ။ကျွန်တော်ဘေးကင်းသွားလို့ခံစားရတယ်ဗျာ။ဒီမှာကြောက်လို့ကျွန်တော်လူစုပြီးတော့ဒီကိုလာခဲ့ကြတာပါ။နောက်ဆုံးတော့လည်းတရားရုံးကကူညီတာပါပဲ။တကယ်ကိုကဲတင်ရရောက်ပါတယ်လို့သူကပြောဆိုသွားပါတယ်။ထိုင်းဆိုကတော့ရွှေ့ပြောင်းလို့တမဘယ်နေဦးကာကွယ်ဆေးထိုးပြီးသွားပြီဆိုတာနဲ့ပတ်သက်လို့အချက်လက်ကိုမထုတ်ပြန်ပါဘူး။ဒီနေ့အစောပိုင်းမှာရာချီတဲ့ဆောက်လုပ်ရေးလုပ်ငန်းခွင်တွေကိုပိတ်ခဲ့ပြီးဘန်ကောက်မြို့မှာကိုဗစ်ကူးစက်ပြန့်မွားနေချိန်တုန်းကလည်းလုပ်သမားတွေကိုထိန်းသိမ်းရေးစခန်းအပြင်ထွက်ခွင့်တွေပိတ်ပင်ခဲ့ပါသေးတယ်။အခုအော်တိုဘာလ4ရက်တနင်္လာနေ့ကစပြီးတော့ထိုင်းနိုင်ငံနဲ့နေစဉ်ကိုဗစ်ကူးစက်မှုကလည်းတသောင်းအောက်ကိုရောက်ရှိလာပြီဖြစ်ပါတယ်။ဒါဟာပြီးခဲ့တဲ့ဇူလိုင်လကတည်းကပထမအဆုံးအကြိမ်ကူးစက်မှုရောကျလာတာဖြစ်ပါတယ်။လက်ရှိအချိန်မှာထိုင်းနိုင်ငံမှာကိုဗစ်ကာကွယ်ဆေး55တန်းကျော်ထိုးပြီးထားပြီးနိုင်ငံလူဦးရေ38ရာခိုင်နှုန်းကိုအပြည့်အဝကာကွယ်ဆေးထိုးပေးပြီဖြစ်ပါတယ်ခင်ဗျာ။ပြင်လို့ရခင်ချင်း Global Net ချောင်းစိုးနေတဲ့နှာချင်းကြီးတွေကိုကြည့်လိုက်ကြဆို။စင့်တယ်။ချီတော့မယ်လို့
ဆင့်နဲ့နှာခေါင်းနဲ့ပတ်သက်ပြီးကောင်းစစ်ကွေးနဲ့ဖုံးပါအဆင့်တော့ဟတ်ချိုတဲ့နဲ့တော့ချောင်းဆုံးတာခြေတဲ့အခါလက်ဖဝါးနဲ့မအုပ်ပဲလက်မောင်းဒါမှမဟုတ်တောင်စစ်ကွေးနဲ့အုပ်ဖို့တတိယပါ VOA TV သတင်းလွှာအစီအစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်ရှင်ကမ္ဘာပေါ်မှာတက်တက်တမှုအကြီးဆုံးဖြစ်တဲ့ Alphabet နည်းပညာကုမ္ပဏီကြီးဟာ AI ဉာဏ်ရည်တုနည်းပညာကိုသုံးပြီးတော့သဘာဝပတ်ဝန်းကျင်ထိမ့်သိမ်းမှုကိုလှုပ်ဆောင်မှုစူးစမ်းနေတယ်လို့အော်တိုဘာလာဇန်ကကြေညာသွားပါတယ် AI နဲ့မီးပွိုင်တွေကိုအချိန်တွက်ချက်ပြီးတော့ကားအသွာကားအလာကိုအောင်အောင်မြင်မြင်လှုပ်ဆောင်နိုင်ရင်ကာဗွန်ဒိုင်အောက်ဆိတ်ဓာတ်ငွေထွက်တာအများကြီးရော့ကျနိုင်မယ်လို့လည်းဆိုပါတယ် Writer သတင်းဆောင်မကိုမအေးသနာကျော်ပြောပြပေးပါမယ်ရှင် Google ကဣသရေလကနေရာလေးနေရာမှာစမ်းသပ်တာမှာသူတို့ရဲ့နီလန်တစ်ကဓာတ်ဆီကုန်ကျမှုနဲ့မီးပွိုင်ကျခြင်းကို10ရာခိုင်နှုန်းကနေပြီးတော့20ရာခိုင်နှုန်းထိရှော့ချနိုင်တယ်လို့အော်တိုဘာလ6ရက်နေ့ဗုဒ္ဓဦးနေ့ကပဲကြေညာသွားတာပါ Today climate change is the most profound risk we face one that affects our health our economies and our future together ဥတုရာသီပြောင်းလဲမှုကအခုကြုံတွေ့နေရတဲ့အကြီးမားဆုံးအန္တရာယ်ပါကျန်းမာရေးစီးပွားရေးဒီကမ္ဘာမြေပေါ်ကကျွန်တော်တို့ရဲ့အနာဂတ်ဒါရီအားလုံးကိုထိခိုက်နေတဲ့ကိစ္စပါကျွန်တော်တို့ Google မှာကဒီလိုအန္တရာယ်ပေးမဲ့ကိစ္စမျိုးတွေကိုစင်ခေါ်မှုလို့လည်းယူဆတယ်လို့အခွင့်အရေးလို့လည်းမြင်ပါတယ်မနေ့ကဆိုရင် Google မြေပုံလူအင်တာနက်ပေါ်ကရှာဖွေမှု search engine လူကျွန်တော်တို့ရဲ့အဓိကထုတ်ကုန်တွေကနေတစ်ဆင့်လူပေါင်းတန်းတစ်ထောင်လောက်2022မှာပတ်ဝန်းကျင်နဲ့သဟဇာတာဖြစ်တဲ့ရွေးချယ်မှုတွေလုပ်နိုင်ဖို့ကျွန်တော်တို့ကူညီမယ်ပြောခဲ့ပါတယ်ဒီလိုကြိုးပမ်းမှုတွေအားလုံးမှာကျွန်တော်တို့ရဲ့ရည်ရွယ်ချက်ကဒီလိုရွေးချယ်မှုတွေလုပ်ဖို့သူတို့အတွက်ပိုးပြီးတော့လွယ်ကူစေဖို့ပါတူတူရောက်ချင်းအတွက်ဆိုရင်ဒါလေးတွေကဘာမှမဟုတ်ဘူးထင်ရပေမဲ့ကျွန်တော်တို့ပြီးတဲ့ရွေးချယ်မှုတွေအရေးအတွက်အများကြီးပေါင်းလိုက်လို့ရှိရင်ကဘာကြီးတစ်ခုလုံးကိုတော်တော်ပြောင်းလဲပေးစေနိုင်ပါတယ်။ Alphabet ကုမ္ပဏီရဲ့အမှုဆောင်အရာရှိ Sundar Pichai ပြောတော်တာဖြစ်ပါတယ်။ AI ဒုပ္ပဉ္စရေကိုအသုံးပြုပြီးတော့မီးပွိုင်တွေကိုကားအနည်းများနဲ့ချိန်ကိုက်ပြီးတော့ကားရက်ခိုင်းထားချိန်အချိန်အတိုးလျှော့လုပ်တာဖြစ်ပါတယ်။ဒီစမ်းသပ်သုတေသနကဥရုယာီပြောင်းလဲမှုတိုက်ဖြတ်ရေး Google ရဲ့အစပြုလှုပ်ဆောင်မှုတွေကတစ်ခုဖြစ်ပါတယ်။ပတ်ဝန်းကျင်ရေးရှိရှင်သန်ရက်တည်ရေးဌာနအမှုဆောင်အရာရှိ Kate Brown ကဒီနည်းပညာသင်တဲ့ပတ်သက်လို့အခုလိုရှင်းပြပါတယ်။ Idling cars they mean wasted fuel and more street level air pollution. So we see a really great opportunity for AI to help create a breakthrough change.မီးပွိုင်တွေလုံလုံလောက်လောက်မရှိတာကပတ်ဝန်းကျင်ကိုပြီးတော့အများပြည်သူကျန်းမာရေးကိုထိခိုက်စေပါတယ်။ကားတွေသွားမနေဘဲနဲ့ဆက်နှိုးပြီးတော့ရပ်ထားရဲဆိုတာတက်စီဖြုံးတာပါပဲ။လမ်းတွေပေါ်မှာလေတုညံ့ညံ့မှုပိုဖြစ်ပါတယ်။ဒီတော့မီးပွိုင်မှာမီးနီမီးစိန်ကိုလူတွေကတွက်တာမျိုးမဟုတ်ဘဲနဲ့တုပညာရေး AI နဲ့တွက်ဖို့ AI တုတေသနအဖွဲ့ကနှီးတွေ့ထားပါတယ်။ကမ္ဘာအနှံ့မြို့တွေကအဓိကလမ်းဆောင်ကြီးတွေမှာကားအနေအများအခြေအနေနဲ့လိုက်ပြီးတော့မီးနီမီးစိန်အချိန်ကိုမှန်မှန်ကန်ကန်တွက်နိုင်ဖို့အခု AI model တခုကိုလေ့ကျင့်ပေးနေပါတယ်။အခုဆိုရင် Israel ကနေရာလေးခုမှာစမ်းကြည့်နေပါတယ်။ဒီမှာစီစားတာနဲ့မီးပွိုင်မှာကြာချင်း30ကနေ20ရာခိုင်နှုန်းအထိတက်တာစေတာတွေ့ရပါတယ်။အခုမှတော့စဆန်းနေတာဆိုပေမဲ့အဲ့ဒီမှာဆန္ဒအခြေအနေကောင်းနေဆိုတော့အခု Rio de Janeiro မှာစဆန်းပါပြီ။တခြားကမ္ဘာအနှံ့မြို့တွေနဲ့လည်းစကားပြောနေပါတယ်။ကမ္ဘာတတိယတန်ဖိုးအမြင့်ဆုံးကုမ္ပဏီကြီးဖြစ်တဲ့ Google အနေနဲ့သူတို့ရဲ့လွှမ်းမိုးနိုင်မှုကိုအသုံးပြုပြီးဒီဥရုယာတီပြောင်းလဲမှုအချက်တဲကိုတိုက်ဖြတ်ဖို့အတွက်သူ့ရဲ့ကုမ္ပဏီဝန်ထမ်းတချို့ကရောဥရုယာတီပြောင်းလဲမှုတိုက်ဖြတ်ရေးလှုပ်ဆောင်နေတဲ့အဖွဲ့တွေကရောတိုက်တွန်းနေတာပါ။သူများတွေဝေဖန်နေတဲ့ Google ရဲ့လုပ်ရက်တွေဖြစ်တဲ့ရေနံကုမ္ပဏီကြီးတွေကိုနီးပညာရောင်းချတာမျိုးကွာကြီးပုံတွဲမှုမဖြစ်ပါဘူးလို့ညှင်းဆိုနေတဲ့ဥရီဗျူအမတ်တွေကိုငွေကြေးထောက်ပံ့နေတာရောတို့ကိုတော့ Google ကဘာမှမဖြေရှင်းမနဲ့အခုသူတို့ကပတ်ဝန်းကျင်စင်စဲမပြတ်ရှင်သန်ရက်တည်ရေးဆိုတဲ့ဘက်ကိုဦးစားပေးပြီးတော့လုပ်နေတာဖြစ်ပါရဲ့အင်ကိုအနှွေးတက်ပေးတာအေးတက်ပေးတာကနေပြီးတော့ကာဗွန်ဒိုင်အောက်ဆိုက်ဓာတ်ငွေထုတ်လုပ်မှုကိုရှော့ချနိုင်မှုအတွက်တလားကိုလာစဉ်ချေ10ဒေါ်လာပေးရုံနဲ့သူတို့ထုတ်တဲ့ Nest အပူတိန်တာမိုစတက်ကနေပြင်းပြဲဆွဲရင်ဝယ်ပေးနိုင်တဲ့အစီအစဉ်ကိုလာမယ့်သတင်းပတ်တွေအတွင်းမှာစတင်မယ်လို့ပြောပါရစ်တန်ရှင်းလောင်စာပို့ပြီးတော့အသုံးပြုရေး Google ကဆောင်ရွက်မှုကိုတော့ Google ရဲ့ကုန်ပစ္စည်းစီမံခန့်ခွဲမှုဌာနညွှန်ကြားရေးမှူး Ben Brown ကရှင်းပြသွားတာပါ We also need to support the growth of clean energy and that's where Nest Renew Premium comes inSince 2010, တန်ရှင်းလောင်စာပို့ထုတ်လုပ်သုံးစွဲရေးအတွက်လဲထောက်ပံ့လှုပ်ဆောင်မှုလိုပါတယ်။ဒီအတွက် Nest Renew Premium ရှိပါတယ်။ပြည်မြဲစွမ်းအင်စီမံကိန်းအခု90ကနေစွမ်းအင်စုစုပေါင်း 5.5 GW hour ဝယ်ဖို့သဘောတူညီချက်တွေ2010ခုနှစ်ကတည်းကလက်မှတ်ထိုးထားတာလေ။
အခုဆိုကိုပါကိုအိမ်ကတောင်ဒီတန်ရှင်းလောင်စာပို့အတုံးပြူရဲမှာဝင်ကူနိုင်ပါပြီ။တစ်လကို10ဒေါ်လာအကုန်ခံယူနဲ့တင်ကိုအိမ်မှာအမြဲသုံးနေတဲ့ရုပ်ချင်းလောင်စာလျှက်စစ်ပမာဏအတိုင်းအရေးအသွေးမြင့်ပြည်မြဲလောင်စာပမာဏကို Google ရဲ့လောင်စာတန်ရှင်းလုပ်ငန်းတွေကနေပြန်ပေးပါမယ်။အဲ့ပြည်မြဲဆွဲနေက Texas ပြည်နယ်ကတန်ရှင်းလောင်စာစီမံကိန်းတွေဖြစ်တဲ့ Bethel လေအားထုတ်ခြံကြီးနဲ့Roseland Solar နေရာကြီးဆွဲရင်စီမံကိန်းတွေကရရှိမှာပါ။အဲ့ကနေရမယ့်ပတ်စံအများစုကိုတော့ပြည်မြဲဆွဲရင်ဝယ်ယူမှုနဲ့မီတာကပေးဆောင်တဲ့နေရာမှာအဓိကသုံးမယ်လို့ပြောပြီးတော့မီတာကကိစ္စကိုတော့ရှင်းရှင်းလင်းလင်းမပြောသေးပါဘူး။ပြီးတော့ Google Search စာမျက်နှာမှာတည်ကျင်တာတစ်ခုခုကိုရှာလိုက်တဲ့ဆိုရင်ထွက်လာတဲ့အဖြေတွေမှာ Carbon Dioxide ထုတ်နိုင်မှုအချက်လက်တွေ၊လေယာဉ်ခီးစဉ်တွေ၊ကားတွေနောက်ပြီးတော့အိမ်သုံးလျှက်စစ်ပစ္စည်းတွေကနေပတ်ဝန်းကျင်ကိုဘလောက်ရိုက်ခတ်မှုဖြစ်လဲဆိုတဲ့အချက်လက်တွေကိုပါဖော်ပြထားမှာပါ။လူတွေအနေနဲ့ရွေးချယ်မှုတွေကိုအဆင်ပြေပြေလုပ်ဆောင်နိုင်ဖို့အတွက် Google ကဖန်တီးပေးထားတယ်လို့ကမ္ဘာလုံးဆိုင်ရာရေးကွက်ဌာနညွှန်ကြားရေးမှူး Stephanie Horton ကပြောပါတယ်။ We're making it easier for people to see the environmental impact of their travel choices. When you search for hotels on Google, you can see when a hotel has made meaningful commitments to sustainable practices.ကိုရွေးချယ်တဲ့သွားလာရင်နေလန့်တွေပေါ်မူတည်ပြီးတော့ပတ်ဝန်းကျင်ကိုဘလောက်ရိုက်ခတ်မှုရှိလဲဆိုတာလွယ်လွယ်ကူကူမြင်နိုင်ဖို့လုပ်ပေးထားပါတယ်။Google ပေါ်မှာ hotel တွေရှာရဲဆိုရင်ဘယ် hotel ကတကယ်ထီရောက်တဲ့စင်ဆက်မပြတ်ရှင်သန်ရက်တည်ရေးနည်းတွေကိုသုံးလဲဆိုတာကိုတွေ့ရပါမယ်။ပြီးတော့ Google Flights web စာမျက်နှာမှာလည်းကာဗွန်ဒိုင်အောက်ဆိုက်ထုတ်လုပ်မှုအချက်လက်တွေကိုတိုက်ရိုက်တင်ပေးနေမှာပါ။လေယာဉ်ခီးစဉ်တွေကို Google ပေါ်မှာရှာတဲ့အခါမှာအဲ့လေယာဉ်ခီးစဉ်တွေကနေပြီးတော့ကာဗွန်ဒိုင်အောက်ဆိုက်ဘယ်လောက်ထွက်လဲဆိုတာတစ်ခါတည်းပြထားပါလေ။အချက်လက်များတွေမပြတ်အောင်လို့တားဆီးဖို့အတွက်တော့ဒီလကစပြီးတော့အင်္ဂလိပ်စပိန်ပြင်သစ်ဘာသာတွေနဲ့ climate change ဥရောပရာသီပြောင်းလဲမှုအကြောင်းမင်းမြဲစုံစမ်းမှုတွေကိုကုလသမဂ္ဂရဲ့ရှင်းပြခြင်းနဲ့ဖော်ပြပေးထားမှာပါအခုမီးပွိုင်းစမ်းသပ်မှုကိုတော့ Israel နိုင်ငံက Haifa နဲ့ Beersheba မြို့တို့မှာလှုပ်တာဖြစ်ပြီးတော့အစပိုင်းရရှိတဲ့အခြေအနေတွေကိုကြေညာလို့ Brazil နိုင်ငံ Rio de Janeiro မြို့ကမျိုးတော်ရင်ကျော်စီမံခန့်ခွဲရေးဌာနအရာရှိတွေသူတို့စီမှာလဲ DAI မီးပွိုင်းထိန်းစနစ်ကကားချက်တဲ့မျိုးတွေအထောက်အကူဖြစ်လိမ့်မယ်လို့မျှော်လင့်နေကြပါတယ်။ဒီလပိုင်းမှာစစမ်းသပ်မှာဖြစ်ပြီးတော့ဘယ်နေရာတွေမှာလဲဆိုတာကိုတော့နောက်မှကြေညာမယ်လို့ Rider သတင်းဌာနကိုပြောပါတယ်။ကမ္ဘာလုံးဆိုင်ရာကုန်ပစ္စည်းပူးပေါင်းထုတ်လုပ်မှုဌာနညွှန်ကြားရေးမှူး Sarah Jane Williams ကအခုလိုရှင်းပြပါတယ်။ Eco-friendly routing on Google Maps starts rolling out today in the United States.ကီဟာစနစ်နဲ့သဟဇာတာဖြစ်တဲ့ Google Maps လမ်းညွှန်စနစ်ကိုအမေရိကန်မှာဒီနေ့ပဲစထုတ်လိုက်ပါတယ်။ဥရောပမှာ2022မှာလုပ်ပါမယ်။ဒီစနစ်သုံးနာကနေတစ်နှစ်တစ်နှစ်ကာဗွန်ဒိုင်အောက်ဆိုက်ထွက်ရှိမှုတန်တသန်းလောက်ထိလျှော့ချနိုင်မယ်လို့ခန့်မှန်းထားတာပါ။ကားအစီးပေါင်း2,000လမ်းပေါ်ကဖိတ်ထုတ်လိုက်နိုင်တဲ့အနေထားပါ။internet ပေါ်မှာလျှက်စစ်ကားတွေဓာတ်အားသွင်းမှုနေရာတွေအကြောင်းလာရှာတာဒီနှစ်အမြင့်ဆုံးပါပဲအခုဆိုရင်ကားအမျိုးအစားတွေအကြောင်းကားထုတ်လုပ်သူတွေအကြောင်းရှာကြည့်ရဲဆိုရင် hybrid ကားလျှက်စစ်ကားဒါမျိုးတွေပါတွေ့အောင်ထည့်ပေးလိုက်ပါတယ်ပြီးတော့တကဘာလုံးအနှံ့မြို့ပေါင်း300ကျော်မှာ7 scooter ငှားစီးနိုင်တဲ့အချက်လက်တွေထည့်ပေးထားပါတယ်သွားလာရင်မှပတ်ဝန်းကျင်နဲ့သဟဇာတာပို့ဖြစ်တဲ့နီလန်းမျိုးတွေကားတွေလမ်းတွေရှိတယ်ဆိုတာလူတွေပုံနာလည်အောင်လုပ်ပေးလိုက်ပြီးသူတို့ဘဝနေထိုင်မှုပုံစံနဲ့အကိုက်ဆုံးဟာကိုရွေးချယ်နိုင်မှုဖန်တီးထားပါတယ်အမေရိကန်ပြည်အောင်စုပန်ဆယ်ဗေးနီးယားပြည်နယ်ပစ္စဘတ်တက္ကသိုလ်ကမြို့ပြနယ်ပတ်ဝန်းကျင်အင်ဂျင်နီယာဌာနဒရက်ရက်ပါမာခအလက်ဇန်ဒါစတီဗန်နိုဗစ်ကတော့အခုကွန်ပျူတာနဲ့အရင်စမ်းသပ်ကြည့်မှုတွေမှာရင်ကျောကိုချုံးဝေ့စေရတော့ဟုတ်ပါတယ်ဒါမဲ့လေရင်ကျောလေပန်းမှုကျွမ်းကျင်သူအင်ဂျင်နီယာတွေမပါဘဲနဲ့နည်းပညာကုမ္ပဏီတစ်ခုကဒီကိစ္စကြီးကိုအောင်မြင်ချုံးဝေအောင်လို့တကယ်လုပ်နိုင်ပါမလားလို့တော့မေးခွန်းထုတ်ထားပါတယ်ရှင်။ VOA အစီအစဉ်တွေကို Radio Yuwin တန်ကြားလို့အပြင် Facebook စာမျက်နှာကနေလည်းနားဆင်ကြည့်ရှုထိုင်ပါလေ။ VOA မြန်မာပိုင်း Facebook စာမျက်နှာလေးစာကတော့ facebook.com/voe.burmese.news ဖြစ်ပါလေ။ဒီကနေ့အတွက် VV TV သတင်းလှအစီအစဉ်တလောက်ပါပဲရှင်။ VV TV အစီအစဉ်တွေကိုနေ့တိုင်းည9:00နာရီမှာအစီအစဉ်သစ်ကိုတိုက်ထုတ်လွှင့်ပေးပြီးတော့နောက်တနေ့အစီအစဉ်သစ်မပြောင်းခင်အထိအချိန်ချင်းထပ်မံပြီးတော့ထုတ်လွှင့်ပေးပါရစေ။ VV TV သတင်းလှအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်။